Hello, alumni Miglaba. Welcome back to my channel. Today, Super Gaming Ma, I'm going to show you how to play. Today, the Super channel ga subscriber lo pe de tu ga 15k aw shi bae. No, da ga mo lo subscribe lo pe thae tu a long go Jesus myai tin ma de lo pyo chin ma de. Pi yin no, today video le ga do di naw la me Female Pharaoh Aesu a tip bene twist him less so I be and all the Pharaoh Aesu o blow your bones and a dream yam less so I will the new view later ma pop up with a mob of your party. How good is a mulo the channel leo kuma the do is so in all view a tip the date in 19 I would write channel leo subscribe to our mumino no. Okay, that's why view leo to Ruchilea. Okay, now lame female Aesu a tigger all nyeni ma twishilara mob of your party. Dilak nyeni bono, kuwa the yen is raw, not at lea lam nyen twishilara mob of your party. Dimaso no, not at the twishilam. Female Pharaoh is a tip on all. Duma so yen level chaku pame, busy appearance pame, teammate interaction pame, advanced form pame, battery broadcast pame, being shock and all pame, being final form pano, level chaku team, yen I'm our pipare. Duma so no do ye elimination broadcast pano, battery broadcast garo. They don't want so out, a yen the kauka, may Pharaoh takura bobby on my delu of your luyabare. Tapi the chua raw, minkle would you so be a tiger majai who bona, majai jauba. Tapi my subwara, a yam my delu or temare. A cozo ye, Pharaoh let away a hido ivano. Yajali would name, minkle would not song trashy laram abono, and Yajali would got trashy babies or a cool not tethered songa, minkle would trashy laram abono, a cozo no song drape your dobby. Dimaso no, Pharaoh, Pelimon is sin lare bones and bono. ဘယ်လိုပြောမလဲပလင်လို့ပြောမလားထိုင်ကုန်ဘောနေစင်းလာတဲ့ပုံစံပေါ့နော်အရှန်ကိုမိုက်ပါတယ်အဲဒီမှာဆိုရင် The Naga Pyramidiaro along let the Melo Tamara, Iran Gema, the Faro Satra Trachin Niaga, she a Pyramidibono. Okay, the Mason not to do ye was on ye at this idea of Popia Tabono. The Mason ha close fitting armor, do ye armor, Gabalo Bones and she ye, being do ye showcase Gabalo Mio Alumibono. And Nile. အသေးစိတ်တော့တခြားတော့မသိဘောနော်သူကဒီမှာဒီဇိုင်းတွေဘယ်လိုဆွဲထားတယ်သူရဲ့အကြီးကားတွေကိုဘယ်လိုမျိုးတွေဖန်ဆင်းထားတယ်အဲ့လိုမျိုးတွေဖော်ပြထားတာပဲဖြစ်ပါတယ်အရှမ်းကိုမိုက်တယ်ဘောနော်ပြီးတော့ဒီမှာဆိုသူရဲ့အရှိကအရှိကဘယ်လိုပြောမှာတွဲလောင်းကြနေတဲ့ဝင်းရုံဘောနော်သူရဲ့ဝင်းရုံကအသေးစိတ်တွေကိုလည်းဖော်ပြထားတယ်နောက်ကဝင်းရုံကလည်းဘယ်လိုတွေဆွဲထားတယ်ဆိုတာကိုဖော်ပြထားတယ
လိုမျိုးဖော်ပြထားပဲပေါ့နော်တိုက်တော့စိတ်ဝင်စားကြမကောင်းပါဘူးဘာလို့လဲဆိုတော့စူးရောမှာမဆွဲရတာနော်ဟုတ်ကဲ့ဒါပေမဲ့သူ့ရဲ့ဝတ်စုံကိုအသေးစိတ်ကြည့်လိုက်မယ်ဆိုရင်တော့အရှင်ကိုမိုက်ပါတဲ့အသေးစိတ်ပေါ့နော်တကယ်ကိုအသေးစိတ်လေးတွေကိုဖန်ဆင်းထားတာပါတတော်ကိုမိုက်တဲ့ဝတ်စုံပါတချို့တွေကတော့တိတ်ပြောမကြိုက်ဘူးလို့ပြောရယ်ပေါ့နော်ဒါပေမဲ့စူးပွားတော့အရန်ကိုမိုက်တယ်လို့ထင်ပါတယ်ဝတ်စုံရဲ့အသေးစိတ်ကိုကြည့်မယ်ဆိုရင်ပေါ့နော်အရန်မိုက်ပါတယ်ဒီမှာဆိုတော့ Golden Pharaoh အိတ်စုပေါ့နော်ပထမတစ်ခေါက်ထွက်ရှိခဲ့တဲ့အိတ်စုနဲ့အခုကတော့ Female Pharaoh အိတ်စုပေါ့နော် Female Pharaoh လည်းအရန်ကိုမိုက်ပါတယ် Okay ဒါကတော့အရင်တစ်ခေါက်ကထွက်ရှိခဲ့တဲ့ Pharaoh ကတော့ Level 7အထိရှိရယ်ပေါ့နော် 7 Star အထိရှိမယ်ဒါပေမဲ့အခုတစ်ခေါက်ထွက်ရှိမဲ့ Female အိတ်စုကတော့ 6 Star ပဲအမေပေါ်တော့ level ကတော့6ခုအထိပဲတင်လို့ရမယ်။တချို့တွေကတော့ဒီမှာဆိုရင် key message မပါဘူးလို့ပြောနေကြတယ်ပေါ့နော်။ဒီမှာဆိုရင် battery broker ဆိုတဲ့ key message လည်းပါပါတယ်။အဲအိတ်စုဖြစ်နေတာတော့မှ key message မပါရင်ဘာလို့ရမှာလဲနော်။ key message ကတော့ပါပါတယ်။အဲခင်ဗျားတို့ဒီချာမကြည့်လို့နေမှာပါ။ Okay ပြီးရင်တော့ super stream ရဲ့အချိန်နေပေါ့နော်။stream ကတော့ဒီနေ့ Facebook မှာဆန်းပြီးတော့ live stream လွှင့်ကြည့်ရတယ်။ဒါပေမဲ့ Facebook က VPN နဲ့ခံပြီးတော့နည်းနည်း line နဲ့တိတ်ပြောမကောင်းလို့ထင်ရတယ်ပေါ့နော်။ ping နေက600ကျော်အလောက်လောက်ထိတက်တာဖြစ်တဲ့ဆော့လို့လည်းတိတ်မကောင်းဘူး။ဒါကြောင့်မို့လို့ YouTube မှာပဲ stream mode ဆုံးဖြတ်ထားတယ်။ YouTube မှာတော့ညနေခင်း9နာရီ6နာရီကနေစပြီးတော့ stream ပါမယ်။9နာရီ6နာရီကနေပြီးတော့မှ7နာရီ9နာရီလောက်ထိ stream ပဲပေါ့နော်။တချို့နေ့တွေမှာလည်း room နေဆော့ပြီးတော့တချို့နေ့တွေမှာလည်းစုပုနဲ့တူတူလာဆော့ခြင်းလဲဒင်းကုတ်တွေချပေးမယ်။ဒါမှမဟုတ်လဲစုပုကုန်းနာတွေကိုကြည့်လို့ရပါတယ်လို့။ Okay ပြီးရင်တော့အခု channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်သားဖို့ပြောချင်ပါတယ်နော်။ Okay ဒါဆိုရင်နောက် video မှာပြန်လည်ဆုံတွေ့ကြမယ်။တတား